မေကစံကြာလို့ခေါ်ပါတယ်။ကျမက KMSSQ နာမိချီနာမှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတယောက်ဖြစ်ပါတယ်။ဒီနေ့ဟာဆိုလို့ရှိရင်ကျမတို့ကနေပြီးတော့နမတိမြို့ရဲ့ဒီလမ်းကွကျေးရွာမှာရှိတဲ့ကျမတို့စစ်ဝင်းရဲ့မိခင်တွေနဲ့လာရောက်ပြီးတော့တွေ့ဆုံညချင်းဖြစ်ပါတယ်။ဒီနေ့မှာဆိုလို့ရှိရင်ကျမတို့ကဒီလရဲ့ August လရဲ့ပေါ့နော် Nutrition Campaign Day ကိုလာရောက်ပြုလုပ်တာဖြစ်ပါတယ်။ Okay ဆိုတော့အခုကျမတို့ရဲ့ဒီနမတိမြို့မှာနမတိမြို့ရဲ့လမ်းကွကျေးရွာမှာဆိုလို့ရှိရင်ကကြတော့ကျမတို့ရဲ့မိခင်စုစုပေါင်းဆိုလို့ရှိရင်ပုံဆောင်တဲ့နှုတ်တိုက်မိခင်ပေါ့နော်စုစုပေါင်းဆိုလို့ရှိရင်180ကျော်တာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒါအပြန်များလူကြီးဖြစ်တယ်ပေါ့နော်ဒီထဲမှာမှကျမတို့စီမှာဆိုလို့ရှိရင်ခေါင်းဆောင်မိခင်ဆိုပြီးတော့ရှိပါတယ်ခေါင်းဆောင်မိခင်ဆိုလို့ရှိရင်စုစုပေါင်း15ယောက်ရှိတယ်ပေါ့နော်ဒီ15ယောက်နဲ့အတူတိုင်ပွဲလေးတွေလာရောက်ပြုလုပ်ကျင်းပတာဖြစ်ပါတယ်ဆိုတော့အခုကျမတို့စီပွင့်စီမှာဒီကနေပြီးတော့ဒီလမ်းကွကျေးရွာမှာဆိုလို့ရှိရင်ပေါ့နော်ကျမတို့က nutrition နဲ့ပတ်သက်တဲ့ awareness တွေတူကိုလာပြီးတော့ပို့ချတဲ့ဟာတွေရှိတယ်ပြီးတော့ရှိကျမတို့ agriculture ဘိုင်းနဲ့ဆိုင်တဲ့ဟာတွေကျမတို့ပြုလုပ်တဲ့အပိုင်းတွေရှိတယ်အပြီးမှာဆိုလို့ရှိရင်ကျမတို့က seed distribution လုပ်တဲ့ဟာတွေရှိမယ်ပြီးလို့ရှိရင်ကျမတို့ကအခု covid ကာလမှာဆိုလို့ရှိရင်ကျမတို့က preventive item တွေပို့ချမှာကျမတို့ကဒီက community ကို support ပေးတာအပိုင်းတွေရှိပါတယ်ပြီးလို့ရှိရင်ကျမတို့ agri ထဲမှာဆိုလို့ရှိရင် seed နဲ့တခြား other tools တွေကိုကျမတို့အနေနဲ့ကကြတော့ဝင်များတဲ့အပိုင်းတွေလည်းရှိပါတယ်။လမ်းကွက်ကြီးရွာမှာဆိုလို့ရှိရင်ကျမတို့ကဒီကျမတို့ရဲ့ကလေးငယ်တွေကိုတန်ရှင်းနှက်ဆက်တဲ့အစားအစာအဟာရပြည့်ဝတဲ့ညီညွတ်တဲ့အစားအစာတွေကိုဘယ်လိုမျိုးပြင်ဆင်ချက်ပြုတ်ရမယ်ဆိုတော့အလေးထားလေးတွေလည်းကျမတို့ကဒီအစီအစဉ်လေးတွေလည်းပါတယ်ပေါ့နော်။ဆိုတော့ကျမနဲ့အတူလိုက်ပြီးတော့လေ့လာကြည့်လိုက်ရအောင်။ပြောပြပေးပါဖြစ်ပါတယ်
ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေ့လာတဲ့ရည်ရွယ်ချက်လေးပြောပြပါမယ်เนาะအဲ့ကျွန်တော်တို့ဒီနေ့လာတာရည်ရွယ်ချက်တစ်ခုပါပါတယ်ပေါ့เนาะနံပါတ်1ပါလဲဆိုတော့ကျွန်တော်နေ့တိုင်းနေ့တိုင်းကျွန်တော်တို့အဟာရကရေးပါတယ်ပေါ့เนาะအဲ့တော့လူတွေရဲ့ရည်ရွယ်ချက်ဘောမှာရေးပါနေတဲ့အဟာရနဲ့ပတ်သက်တဲ့ဥပမာတွေကိုအဟာရဘာလို့အရေးကြီးလဲဆိုတော့အာရုံစိုက်လာအောင်လို့လို့နောက်တဲ့အဟာရမြင့်နေရေးတန်ခွဲတွေဖြစ်တယ်ပေါ့เนาะနံပါတ်2ကကြတော့ကျွန်တော်ဒီနိုင်ငံမှာဆိုလို့ရှိရင်အရက်ဘူးလေလေးတွေပိတ်တဲ့ကလေးတွေပါတော့ဒီလိုကျွန်တော်စားတယ်ပေါ့ကျွန်တော်ဘာကြောင်ဘာကြောင်လဲဆိုရင်ရက်ထောင်လို့ခေါ်တဲ့ကိုယ်ဆောင်ပတ်လေကလေးတွေတစ်နှစ်တည်းပေါ့အဲ့ဒီချိန်ကတော့ဘလို့ကျွေးမွေးပြည့်စုံဆောက်ရှောက်ရမယ်ဆိုတဲ့အားအားပိုင်းပေါ့နော်အဲ့အားလေးနဲ့ပတ်သက်ပြီးတော့အဓိကသိဖို့လိုအပ်တယ်ပေါ့အားလုံးနဲ့ပတ်သက်ပြီးကျွန်တော်ဒီနေ့အဲမြင့်နေရဲ့လုပ်ငန်းတွေလုပ်သွားမှာဖြစ်တယ်ပေါ့နော်လမ်ပရယံကနာရှာတဲ့မူလူကရှာတဲ့ငါရှကားမီကိုသူသူပမွန်ချာငါတဲ့ KMSS ကိုရဲ့ဆောင်လုံးလွယ်မကြောခဲ့ကဘူဝဲဆုံးလေဤပတ်မဆုံးမာငယ်ကနန်တဲ့ခင်ကွင်းမလူเด็บလာမကြောခဲ့ခြေကျုပ်ပိုင်းကိုတဲ့ကဆောင်လုံးလွယ်မကြောညီငယ်ညီမခဲခဲ့တဲ့နာမြေကိုမာလူတိမီရဲ့မရှာကဘာနီကမာမကြည့်ရင်ဘောဒါကလို့အန်တဲ့ကလို့ငါကစနေလေဤတဲ့တိတိနံကိုအန်တဲ့ကိုဆာလူရှင်ခမလာရဲမကျော်မာနီမကြည့်အဲငါထက်ကလာတဆေခန်းနီဆိုင်မာဖက်ကခုစုကြောရိုင်းငါခမလာလူရဲမကျော်တိနံကရှာဖဲမုံနန်ကိုနန်ရဲ့နန်ကိုနန်အန်တဲ့ဖဲလူချောင်းလုံးမဲမကျော်မာဖက်မုခခုစုကြောအဲငါဖဲဤလူကလို့လူရဲခရှာကိုလခေါင်းရဲငိုင်းမီကိုရမစုံနင်းလငိုင်းမီကိုရတနည်းနဲ့လေးလာတဲ့ငါတဲ့တနည်းနဲ့လေးလာပါဖဲ့ရှေဂရောင်းနာလူဘလောပြင်းနေလဲဂရောင်းနာလူဘလောပြင်းနေဟောရာပထမဆုံးကလေးဖဲ့ရဲရံကိုတိနာမှုဘဲဆွဲရှေနာနေငါရံလေမီလူကိုနဲ့နီမှုလောမရဲငါရံတဲ့ဒုတိယမှာဖြစ်ကိုဂိုင်လူဘလောရံတဲ့ကိုနာဆေမနီရှိနေဖဲ့မတတိနာတဲ့နဘလခေါနာမှာဖဲ့ကိုတိနာတန်ကြီးတန်တဲ့ပဲဒရမ်တမ်ရှာနီမှုတန်ကြီးတမ်တဲ့ပဲရံခုရုံတိနာပထမမှာတဲ့ဒုတိယမှာပြင်းတော့ကိုကြည့်မိကွာချာကျခုနနာဖုံရင်းငယ်မှာခမ္ကြာလာနီမန်တဲ့ကဲဂလူဂလိုယာလွန်တဲ့မှာတဲ့ရံကိုမကြည့်မကိုနေတော့မူငါအိုရာကပြင်းကိုကဲကိုဂလိုယာတိပြင်းလည်းမီမကြည့်အချူချာတဲ့ပေါ့လဲဘန်တဲ့ KMSS 1တဲ့ကိုသူချောင်းဝတီနာကနူကွာနိဖဲ့နဲ့ကုလူရှင်ညာမကျော်ကဲကျေကျူးတူမဲ့ ground နဲ့တဲ့သာရှင်နင်းနာနာအလူသာရှင်လူသာဂရုမ်နာမတူဟာမိမတာလေးအန်တနာရှာဟာနဲ့ရှာရှ်ကုပ်ရှာရှ်ကုပ်နာကနူကွာနိဖဲ့မို့တဲ့ခုကျေရှင်မွန်မီယူအန်တဲ့ KMSS မီရှင်ညာဖဲ့နာရှင်မွန်မီယူအီဂရိတ်ခကန်တဲ့ကိုတီနန်နန်ဒီနောက်နောက်ရှာဖက်တဲ့ကိုရှင်လာနာဟဲ့လူသူကြော်ရဲမကြော်ယုံနာယုံကနူဘွာယုံနီမုံတဲ့ဖက်နာလာမတတ်လာရှင်ဝဲမြူဒီနန်တဲ့စီမန်ကိန်းတဲ့ဖက်နိရှေသာဘလူနာမတူကဲနန်မိမတာဟဲ့နောက်ရှေမာရီညမာရီGoin' so na shesia ma hopa Goin' shi ni gai ma A te cha sa sha hondo atta Goin' sa shi ni ga A mi sa sha ma da Yen tui ba
ညီမတွေကိုဝင်ဆောင်နာရှင်းစရာမဟုတ်ပါကိုဝင်ရှိနေခိုင်းမှာအသေးချာဆောင်ရှောက်ဖို့လိုအပ်တာကိုဝင်စားရှိတဲ့ကမေဆောင်ရှောက်မှာသာပြင်သွေးဘဝချမ်းမာကဝင်ပြိုးနိုင်မှာမနာမင်ကဒေါက်ထရီလင်းလို့ခေါ်ပါတယ်။အဲကျွန်မကလန်ကွာမိုးကောင်းမြို့နယ်လန်ကွာကျေးရွာမှာမိခင်ကောင်းဆောင်အဖြစ်ထမ်းဆောင်နေတဲ့မိခင်တူဖြစ်ပါတယ်။ဟုတ်ကဲ့ဒီ project ဝင်ပေးတဲ့အတွက်ကြောင့်လည်းအရန်ကိုကျေးဇူးတင်တယ်လို့။ဘာဖြစ်လို့လဲဆိုတော့အခုကျွန်မကလေး၄ယောက်ရှိပြီပေါ့နော်။ဒါမဲ့ဒီနောက်ဆုံးတစ်ယောက်မှာပဲဒီ civic နဲ့လာတွေ့တဲ့အချိန်ကျတော့ကျွန်မတက်တော့အရန်နောက်ကျတယ်လို့ပဲခံစားရတယ်ပေါ့နော်။ရှေ့ကကလေး၃ယောက်မွေးပြီးတဲ့အချိန်ကျတော့ဟိုအခုပြောမှဆိုကလေးကိုနှစ်နှစ်ထီလဲနို့မတိုက်ခဲ့ရဘူးပေါ့နော်ဟိုကလေးပထမကလေးတယောက်ဆိုလို့ရှိရင်ဆေးလပဲရှိသေးတယ်နောက်ကိုပြန်ရှိလာတဲ့အချိန်ကျတော့ကလေးကိုနို့မတိုက်ရဘူးပေါ့နော်အဲ့ဒီအတွက်ကလေးကလည်းအခုကြီးလာတဲ့အချိန်မှာသူ့မှာအားနည်းချက်တယ်အများကြီးရှိတာတွေ့တယ်ပေါ့နော်ဒါပေမဲ့သူ့ကိုတော့အပြစ်မပြောလို့ပါဆိုတော့ကိုတိုင်ကမှနှစ်နှစ်ထီနို့မတိုက်ခဲ့ရတာလဲဒါလဲကိုအမေလဲအမားပါပြီဆိုတဲ့အကြောင်းကိုလည်းပြန်တတိရတယ်ပေါ့နော်ပြီးရင်အကြီးမပြင်းအကြီးကောင်ပေါ့နော်အကြီးကောင်ဒုတိယတာကြီးပေါ့နော်တာကြီးမွေးတဲ့ချိန်မှာအဲ့လိုပဲခုနလဆိုနောက်တယောက်ပြန်ရှိလာပြီအဲ့လိုမျိုးဆိုတော့ကိုကလည်းတဆက်ချလဲဘာမှမလုပ်ဘူးဆိုတော့မတိတာလဲပါတယ်ပေါ့နော်မလုပ်တာဆိုတာတည်းမတိလို့လဲမလုပ်ဖြစ်တာပေါ့အဲ့ဒါအပြင်ကျွေးမပြူးစုတဲ့နေရာမှာလဲခဏပြောသလိုဒီအငေဆုံးကိုတော့တိတဲ့အချိန်ကျတော့ပို့ပြီးမှဂယူဆိုင်ပြီးလုပ်ကျွေးဖြစ်တယ်ကိုရှေ့က၃ယောက်ကိုတော့တခြားလဲမလုတ်ပေးနိုင်ခဲ့ဘူးမတိလဲမတိလဲဆိုဖြစ်တယ်လို့ ਨੇ ကြောခဲ့တယ်ပေါ့နော်ပြီးရင်ဒီကလေး၃ယောက် ਨੇ ဒီအငယ်ဆုံး၁ယောက် ਨੇ ကခြားနားမှုကအများကြီးရှိတယ်အခုကအကြီး၃ယောက်ကပိင်ပိင်ညောင်ညောင် ਨੇ အရက်တော့ရှင်လဲလူကပိင်ပိင်ညောင်ညောင် ਨੇ အဲ့လိုမျိုးဖြစ်တယ်ဒါပေမဲ့ဒီအငယ်ဆုံး၁ယောက်ကဝဝတုတ်တုတ်ကိကိသူ့အတက် ਨੇ ခန္ဓာကိုယ်ကလိုက်တယ်ပေါ့ပြီးရင်ကြမ်းမာတယ်ခဏမပြားဘူးဈေးရုံဈေးခန်းတွားစရာမလိုဘူးခန္ဓာရေပိုရှိတယ်မိခင်တို့ကိုလည်းနည်းနည်းအထိတိုက်ခဲ့တယ်ပြီးရင်6လအကြည့်လဲမိခင်တို့တမျိုးတည်းကိုပဲတိုက်ခဲ့ဟိုရှေ့က3ယောက်ကိုလဲမိခင်တို့တော့6လထိတော့တိုက်တယ်ပေါ့နော်ဒါပေမဲ့ဒီနောက်ပြုစုကျွေးမွေးတဲ့နေရာမှာလဲအနေချက်တွေရှိခဲ့တယ်ပေါ့နောက်ဆုံးကတော့အတားချက်ရှိတယ်ပေါ့နော်အဲ့ဒါကလေးကလဲစက်မရေကောင်းတယ်ပေါ့ပြီးရင်သူကလဲအခုချိန်မှာဆိုရင်ပြောစင်သူအတက်အရွယ်နဲ့ရှိတင့်တဲ့အတက်အရွယ်နဲ့ကိုခန္ဓာလေးချိန်စက်မတန်ဆွမ်းချင်းနေရလဲအပြည့်အဝရှိတယ်ပေါ့ဒါကအာဟာရနဲ့ပတ်သက်တဲ့အကြောင်းကိုတိလာတဲ့အတွက်ကြောင့်စီဗင်ကနေလာတင်ပေးလို့ကိုယ်တိုင်ကလည်းတိပြီးမှလိုက်လုပ်တဲ့အတွက်ကြောင့်ခံစားရတဲ့အကျိုးတွေပေါ့နော်ကျေးဇူးလည်းအများကြီးတင်ပါတယ်လို့